Huawei Take Cashback Promotion Season ပြန်လာပါပြီ။ Huawei Phone နဲ့ Tablet တွေဝယ်ယူပြီး၄000ကျပ်အထိငွေသားလက်ဆောင်ရရှိနိုင်မယ့်အပြင်တခြားဆုလက်ဆောင်နဲ့ပြန်စမ်းမဲ့ Season တွေလည်းရှိပါတယ်။အသေးစိတ်အချက်အလက်တွေအတွက် Huawei Mobile Facebook Page မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်။ရဲရဲသာဝင်လိုက်ပါ။အချင်းရှိရတယ်တော့ကြာပြီလေကျွန်တော်အချစ်ရေးရလေးဘဝင်လေးပြောရင်ကျွန်တော်မဖြေကျွန်တော်ဘာလို့ဆိုတော့ဟိုကျွန်တော်လည်းအဲ့ဟိုတင်ငယ်ချင်းတွေတော်တော်များလည်းပြောနေပြီအချစ်ရေးပဲမင်းနေဆိုလေကျွန်တော်ကအချစ်ရေးထားကျွန်တော်လုံနေတဲ့ဟာလေးကျွန်တော်ဘာလေးလုံနေရဲကျွန်တော်ဘာလေးစိတ်ဝင်စားလဲဆိုရင်ဟာလေးပဲကျွန်တော်ပြောချင်တော့အချစ်ရေးကတော့လုံးဝဒီစိပါပဲအဖေဘာဆိုလဲပြောင်းမြန်ဆိုခုနကလည်းအင်တာဗျူးကျွန်တော်ဖြေလိုက်တယ်အခုဘာဖြစ်နေလဲဆိုတော့ကျွန်တော်တို့မှာအဲ့လိုတယောက်တည်းနေရတယ်ဆိုတာအကြောင်းရင်းလည်းရှိပါတယ်ဘာလို့ဆိုတော့ကျွန်တော်တို့အဲ့လိုရီးစက်စက်ကလည်းမပြောတတ်တော့ကော်မတီတယောက်ဘယ်လိုလာမှာဆိုတော့ကျွန်တော်တကယ်မသိတော့ကျွန်တော်တို့အခုအခြေအနေကဘယ်လိုဖြစ်နေဆိုတော့ hi hello ပြီးွားရေအဲ့တော့ conversation ကိုကျွန်တော်ဘာဆက်ပြောမှန်းကျွန်တော်မသိတော့ကျွန်တော်တကယ်ဖြစ်နေရပါအဲ့ဒါတကယ်ဖြစ်နေရပါဆိုတော့လေအားကြောင့်လည်းပါပါတယ်ကျွန်တော်မပြောတတ်တော့တာလည်းပါပါတယ်ဟုတ်ဘယ်လိုကောင်းမလေးလားသူကစောင့်ရပြောမှကျွန်တော် 1-2 လေးမှာမစောင့်ပါဘူးဆိုတာလည်းမဟုတ်ဘူးအဲ့လိုလည်းရှိမှာမဟုတ်ပါဘူးရှိမှာမဟုတ်ဘူးဆိုတာလည်းမရှိပါဘူးချုပ်ကုန်တယ်ဒါတော့မဟုတ်ပါဘူးဒီလိုပဲကျွန်တော်လည်းဟိုတောင်းတဲ့နေရာဒီနေချင်းတော့ဟုတ်ကျွန်တော်စကားတစ်ခုပြောလိုက်လို့အဲ့မင်းကလေးတယောက်ကိုတမျိုးထင်သွားမှာဟိုတမျိုးမြင်သွားမှာကျွန်တော်ရမ်းစိတ်ပူတယ်ကျွန်တော်နေတဲ့ live ဆိုင်ကကျွန်တော်အေးချမ်းချမ်းလေးနေတယ်အဲ့ဒါကမှဟိုကျွန်တော်နေရဲ့ဘောင်ပြန်ထွက်ပြီးသူတို့တွေးလိုက်မှာကျွန်တော်စိုးရိမ်နေတာလည်းရှိရဲအဲ့လိုမျိုးကျွန်တော်ဒါတော့ကအခုဆိုရင်ဒီဘောင်ပြန်ချားရလည်းရှိပါတယ်ပြန်ချားလည်းရှိပါဆိုတော့အဲ့လိုဟိုကိုကလားခုနပြောလိုပဲ hi hello မှာပြီးနေတာပေါ့နော်ဟိုပြန်ချားတာ on tag ကအရင်ဟိုဘာလဲတကီကောင်းတယ်တော့ကော်မလေးအဲ့လိုပြောဟောအဲ့ဟလာပါတော့ကို့ပူတာပြန်ပြီးစဉ်းစားပါအဲ့ဒါတကီကောင်းတာဟောအဲ့လိုမျိုးလည်းရှိရောနော်ဆိုတော့အဲ့ဒါတော့မှမလုပ်တာတော့လူဖြစ်နေတော့လုံးလိုက်တော့ကျွန်တော်တော်တော်ချင်းနေဆိုးရလိမ့်မယ်ဆိုတော့ကျွန်တော်ဒီတိုင်းလေးနေပဲနေရာကောင်းပါဗျာဟုတ်ကဲ့ဟောလေကျွန်တော်အဓိကအဲ့ဒါလေကျွန်တော်လှူထားရရှိရဗျာကျွန်တော်မီရိုက်ပြီးွားရီမီယိုတမီွားရီအချိန်မှာကျွန်တော်ရိုက်ထားရရရှိရအဲ့ဒါတွေကဟိုမထွက်လာတည်ရပါတော့အခုဆယ်လာပိုင်းထဲမှာဆိုလို့ရှိရင်နှစ်ကားလောက်တော့ယုံတင်လိမ့်မယ်နှစ်ကားလောက်ယုံတင်မယ်ထင်တယ်ပြီးတော့ series ပေါ့နော် series လည်းကျွန်တော်တောက်လျှောက်အလုပ်တွေကတောက်လျှောက်လုပ်ထားတယ်ဟိုထွက်မဲ့အားတွေကနည်းနည်းလေးနှောက်နေနေတာပေါ့နော်တည်ရတိုင်းပဲယုံဒီကားဆိုရင်လေအရန်ကြာတက်တော့ကြာတက်တယ်MRT4 series ရောဆယ်လာပိုင်းထွက်မယ်ဟုတ်ကျွန်တော်တို့ကရှိရဆိုတော့ကျွန်တော်ဒီလောက်ထိဟိုဗျာဟိုပေါ်တော့ဟိုနေနေရပဲကျွန်တော်တော့ကိုယ့်ကကိုလွတ်လပ်နေခြင်းဆိုနေရပဲကျွန်တော် on scene မှာရောက်နေတာကျွန်တော် character တိုင်းနေနေလိမ့်မယ်ကျွန်တော်ဂျန်တဲ့ချိန်ကတော့ကျွန်တော်လွတ်လပ်နေပါတယ်ဆိုတော့နေပြီမဲ့လဲဟိုတတိထားရတယ်ဗောနော်ဟိုတခုခုကျွန်တော်တို့ကဒီ public figure တွေဖြစ်တယ်ကျွန်တော်တို့ပြောလိုက်တဲ့စကားတွေကျွန်တော်တို့ပြောလိုက်တဲ့လှုပ်လိုက်တဲ့ပြုမှုတွေဆိုတာကကြည့်ရှုသူပြိသက်မှာကြည့်ရှုသူမှာဒီဟိုကျွန်တော်တို့စီကမကောင်းတဲ့ဟာတွေမြင်သွားရင်ဟိုအဆင်မပြေဘူးလေဆိုတော့ကျွန်တော်တို့က public figure ဖြစ်တဲ့အတွက်ကောင်းတာလေးကောင်းတဲ့ကောင်းမွန်သောအရာလေးတွေးတဲ့အရာလေးကျွန်တော်ပို့လောက်တာကောင်းတာပေါ့ဟုတ်ကျွန်တော်လှုပ်ဆရာရဲ့တပုံးရှိပါတယ်ကျွန်တော်အခုလည်းဒီကားတော့ကျွန်တော်အများကြီးလောက်အောင်မယ်စားရည်ကတော့မယ်ကျွန်တော်အများကြီးပြူပီစီနဲ့လောက်အောင်မယ်ကျွန်တော်ဂျန်တဲ့အရာတွေအသိစိတ်စမ်းလိုက်မှာကျွန်တော်တင်ငယ်ချင်းနဲ့ပျော်မယ်ပြီးကျွန်တော်ရှောက်သွားမယ်စားမယ်တောက်မယ်ပြီးလောက်အောင်အားစိုက်မယ်ဟုတ်